အားလုံးပဲမင်္ဂလာညချမ်းလေးပါရှင်ကျိုးတစေ channel မှာကြိုဆိုပါရစေဒီနေ့ညတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ဖောက်ချပွဲရာပရလောကဇာတ်လမ်းလေးတွေကတစ်ခုဖြစ်တဲ့တစ္ဆာပြမမနှင်းစီနဲ့ဂျာကူလီကောင်းဆိုတဲ့ဘဝဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရရှင်ဒီဇာတ်လမ်းလေးကိုမစတင်မီမှာကျမရဲ့ channel လေးကိုလည်းအားရ subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ရှင်ဇလန်လေးကဒီလိုပါအသက်45နှစ်အရွယ်ဦးတိုးမောင်ကလေကားအတက်မှာအသက်ကိုမမှန်ရှူသွင်းနေရပါတယ်သူ့ရဲ့ရင်ကဖားဖို့တစ်ခုပမာမိုးလိုက်ဖောင်းလိုက်နဲ့အတက်ကြမြန်ဆန်လွန်းနေပါတယ်အဆုံယောဂါအခန်းရှိတဲ့ဦးတိုးမောင်ကတော့စိတ်ပင်ပန်းမှုတန်းကြောင့်ချီရင်ဆက်အရည်ထက်ကိုအိုစာလွန်းနေပါတယ်ခရိုင်တည်းကြလေကားတွေကလည်းအခုအခါမှာတော့သူ့အတွက်ပို့ပြီးတော့များနေသလားလို့တောင်အောင်မေ့မိပါတယ်လေကားတင်များကိုတလန်းလိုက်ရတဲ့ခြေတော်တွေကလည်းလေးလံလို့နေပါတယ်အဲဒါကြောင့်မလို့အပေါ်တက်ကိုရောက်ဖို့ခဲရင်လွန်းလာပါတယ်တကိုးတယောက်ရဲ့ခြေလန်းနေပါမှာအင်ရှင်ဖြစ်နေတဲ့ဦးတို့မောင်ကလေကားတတိုင်းကိုသတိကြီးစွာထားပြီးတော့နေနေပါတယ်အဲ့ဒီအချိန်မှာအတန်တက်လေးတစ်ခုအဲ့ဒီအချိန်မှာအတန်တက်လေးတစ်ခုတလေထပ်ပေါ်လာမှာကိုပဲသူတကယ်ဆိုးရွံ့နေမိပါတယ်ဦးတော်မအပေါ်တက်ကိုရောက်ခဲ့ပါတယ်သူရင်တွေလည်းရိမ့်ရိမ့်နဲ့ပို၍အခုံမြန်လွန်းနေပါတယ်သူကကြုံတွေ့လာရမယ်သူရဲ့ပကတိအမှန်တရားကိုချက်ချင်းလက်ခံနိုင်ပါမလားလို့လည်းစိုးရိမ်ပူပန်နေမိပြန်ပါတယ်ကျဲမြင့်နဲ့ထွေထွေမိနေတဲ့သူ့ရဲ့ခြေပေါ်အဆုံဟာလည်းအေးဆက်လွန်းနေပါတယ်။အာကောင်ကလည်းစိတ်လုံရှားမှုတို့ကြောင့်ခြောက်ကပ်နေပါတယ်။တရွေအချိုညှိုချမိနေသလားလို့တော့မပြောနိုင်ပါဘူး။ဦးတို့မောင်ရဲ့ခြေလန်းတွေကအခန်းတကားဝစီကိုဦးတို့မောင်ရဲ့ခြေလန်းတွေကအခန်းတကားဝစီကိုတန်တရားစိတ်တွေပွေပိုက်ကတဖြည်းဖြည်းချင်းတိုးကပ်သွားနေပါတယ်။တကားဝကိုရောက်တဲ့အခါမှာတော့သူတကားကိုမဖွင့်သေးဘဲနဲ့အမကြီးရဲ့နေမိပြန်တယ်။ဖွင့်ရကောင်းလို့မဖွင့်ရကောင်းလို့နဲ့ခြေတုံချတုံဖြစ်နေပါတယ်။ငါတကားကိုဖွင့်လိုက်ရရင်ကောင်းမလား။ဒါမဟုတ်ဒီလိုနဲ့ပဲမပြန်လှည့်သွားရမလား။အဲလိုခြေတုံချတုံဖြစ်နေတဲ့သူရဲ့တွီးဟာစိတ်တွေကလည်းအခန်းတကားဝအရှိမှာတော့တွေကြီးရဲ့နေစီပြန်ပါတယ်။ဒီလိုနဲ့ဦးတို့မောင်လည်းတကားကိုနားနဲ့ကပ်ပြီးတော့နားထောင်လိုက်မိပြန်ပါတယ်အခန်းထဲကအတန်တစ်ခုခုများကြားရလိမ့်မလားဆိုတဲ့သိချင်စိတ်နဲ့နားထောင်လိုက်ခြင်းဖြစ်ပါတယ်အတင်ကားဖွေရာအတန်တစ်ခုခုကိုကြားရပါကသူချက်ချင်းတကားကိုဆက်ဖွင့်လိုက်မယ်လို့တွေးလိုက်ပါတယ်သို့တော့ခန်းထဲမှာကငြိမ်သက်တဲ့စိတ်နေပြန်ပါတယ်ဘာအတန်ကိုမှမကြားရပါဒါကြောင့်ဦးတို့မောင်ခင်ဗျာလဲဝမ်းသာရမလို့လို့ဖြစ်သွားပါတယ်ဦးတို့မောင်လဲအမွေးမြင်နေထူးထွက်နေတယ်သူ့ရဲ့လက်နဲ့တကားလက်ဖူကြီးကိုကင်ပြီးတော့ဗဇက်ကနေလှုပ်ခနေမနှင်းစီရေကိုကြီးပြန်လာပြီကွအဲလိုပြောထွက်လို့နီးဖြစ်သွားပါတယ်သို့တော့သူ့ရဲ့နားထဲမှာအမကြီးမမြရင်ရဲ့စကားတွေကိုပြန်လဲကြားရောက်လာပြီးတော့အသည်နှစ်ဘက်ကလည်းသူ့အလိုလိုတင်းတင်းဆုံမိသွားပါတယ်နင်းကနွားဟဲ့တို့မောင်ရဲ့ကိုဘာသာခေါင်းပေါ်ဆန်းကြည့်တယ်ခေါင်းပေါ်မှာကြိုထက်နေပြီလားလို့ပဆောင်ကသွားရည်အတန်ထွက်လာမတန်ခက်တင်းတင်းကျိမ့်မိသွားပါတယ်ဒေါသကြောင့်ဘေးတော်ကြီးတွေကလည်းထောင်ထလာပါတယ်နင်းသာဖင်ကျွတ်တအောင်လို့စီးပွားရေးကိုကျွဲတုံနွားလို့ရုံးနေတည့်ရဲ့လားနင်မရအလိမ္မာတော့ကတော့တေကြီးပေါ်လှင်ငယ်စစ်နေတာအရွာလုံးမှာလည်းဟိုးဟိုးကြောနေပြီနေရစာငါရင်နာတယ်ဟဲ့ရင်နာတယ်တိုးမောင်ရဲ့ဦးတိုးမောင်ရဲ့နားတဲ့ကိုတန်ရည်ဘူးတွေချော်ရည်ဘူးတွေလောင်းချနေသလိုနားကျင်စွာခံစားရပါတော့တယ်ဆက်ပြောလာတဲ့အမကြီးရဲ့စကားကိုလည်းဦးတိုးမောင်ကမယုံချင်ပါအမန်တရားကိုသူလက်မခံလို့ရာအကြောင်းပဲဖြစ်ပါတယ်အစတည်းကနင့်ကပြောခဲ့တာပဲအရွယ်ကွာလွန်းနေမယူပါနဲ့လို့အဲဒီတုန်းကတော့နင့်မျက်လုံးတွေက
တနာရံကတွေဖုံးနေတယ်မဟုတ်လားငါစကားငါအတန်တွေကိုဘယ်နားဝင်ပါမလဲကိုကောင်မရဲ့ချဲပြပြအတန်နဲ့အလားအပါမှာတော့ညီမှုနေခဲ့တယ်လေအာရနေခဲ့တယ်အဲ့ဒီကောင်မကညီလိုအသက်ထွားလောက်ကြီးတဲ့ဦးလေးရွယ်ကိုပစ္စည်းဥစ္စာမလို့ညှို့ဆွဲနေတာဆိုတာညီမမြင်နိုင်ခဲ့ဘူးလေအဲ့ဒီကောင်မကသူ့ငယ်ချစ်ဖိုးပေါောင်နဲ့နင်းကွေရမှာပလူနေတာနင်းသာမသိတာတရွာလုံးကသိတယ်နွားကြီးရဲ့ဦးတို့မောင်လည်းတခေါမခုံးတော့တင်ပြန်မပြောနိုင်ခဲ့ပါသူလည်းဒီသတင်းကိုကြားသိသလောက်ကြားခဲ့ပြီးပါပြီအေးမိသလောက်လည်းအေးမိနေခဲ့ပါတယ်ဒါပေမဲ့အားချောလေးကိုချစ်တဲ့စိတ်နဲ့လုံးကြီးပေးခဲ့ပါတယ်ဇာစကားတွေအပေါ်ကိုသူ့ရဲ့တန်တရားကိုတတ်နိုင်သလောက်ဖြေပြောက်ခဲ့ပါတယ်ဦးတို့မောင်လည်းမှန်တရားကိုလက်မခံလို့တာကြောင့်ဖြစ်ပါတယ်သူတကယ်ပဲငါကြီးဖြစ်နေပြီလားသူနဲ့မနေ့စီအိမ်တော်မကြခင်ကမနေ့စီနဲ့ဖုံးမောင်အောင်ကိုသူတီထားခဲ့တာပဲမနေ့စီကိုလက်ထပ်ခွင့်တောင်းစင်ကလည်းအဲ့ဒီကိစ္စကိုပြပြသသာသိဖို့အတွက်သူမေးခဲ့ပါသေးတယ်အကိုကြီးကမနေ့စီကိုလက်ထပ်ချင်တယ်ဒါမှမမရမမနဲ့ဒေတာမန်တယ်လီဖုန်းပေါင်းပါမယ်လို့ကတိပေးပါတယ်မနေ့စီလေးဘက်ကသာဖုံးမောင်နဲ့ဘလို့ဆက်ဆံရေးမျိုးတွေရှိနေလဲဆိုတာအကိုကြီးကိုပုံပွင့်နေလင်းပြောပါတကယ်လို့ဖိုးပေါင်တဲ့ချစ်သူတွေဖြစ်နေခဲ့တယ်ဆိုရင်အကိုကြီးကနောက်ဆုတ်ပေးပါမယ်ကွယ်အဲ့ဒီတော့ကတော့ဖိုးပေါင်တဲ့ရီစာဘဝရစဲခဲ့တာကြာပြီလို့မင်းင်းစီရဲ့ပါဇက်ကအတီလင်းပြောခဲ့ပြီးသားဖြစ်ပါတယ်။အိုးမင်းင်းစီနဲ့သူနဲ့ပြတာကြာပါပြီကိုကြီးရဲ့အိုးမင်းင်းစီနဲ့သူနဲ့ပြတာကြာပါပြီကိုကြီးရဲ့အခုချိန်မှာအဲ့ဒီကောင်ဆောင်နေမပြောဆမ်းပါနဲ့ငါချက်တည်ရုံလုံးလို့ပါအဲ့ဒီကောင်ကအသာပြေးထားတဲ့ကောင်မဟုတ်ဘူးမိမရေစီကနေခြူစားမြူစားတဲ့ကောင်ကိုကြီးရဲ့အနေစီကလည်းသူမရဲ့ရီစားဟောင်းဖုံးမောင်ကိုအခါတည်းတည်းမုံတိရွှန်ချနေတဲ့အကြောင်းတွေကိုပြောခဲ့ပါတယ်ဦးတို့မောင်လည်းအနေစီရဲ့စကားကိုလုံးကြီးခဲမိပါတယ်အကိုကြီးစမကိုတကယ်ချစ်မြတ်လို့ရတဲ့ဆိုရင်ဒီမှာအမေစီမှာမိသားဖာသာပြပြီးဓာတောင်းရဲလဲပါအမေသဘောကဒီမရဲ့သဘောပါပဲဥရောပောင်လိုလူကိုအနည်းစီရဲ့အမေကလည်းကြီးရပါမလားအသက်အရွယ်ကွာတာတခုသာပြောရရှိခဲ့တာမဟုတ်ပါလားကျွာမှာတော့ဥရောပောင်ရဲ့ငွေနဲ့ကင်းတဲ့သူကခက်ရှားရှားပါအနည်းစီရဲ့အမေတော်မှာဥရောပောင်စီမှာလဲပောင်ထားပါသေးတယ်ဥရောပောင်လိုလူကိုရင်းစရာမရှိပါအမြန်ဆုံးသာလက်ထပ်ပွဲကိုစီစဉ်ပါတော့လို့အဖြစ်ပေးလိုက်ပါတယ်အဲဒီတော့ကသချင်းကုန်းရွာမှာတော့ဥရောမောင်နဲ့မင်းစီတို့ရဲ့မင်္ဂလာပွဲကြီးကတကယ်တည်းကျင်းပခဲ့ဒီမှာလဲအခမ်းအနားဆုံးမင်္ဂလာပွဲကြီးလို့တော့ပြောစမှတ်တွင်ခဲ့ပါတယ်။လူအများကတော့မင်းစီရဲ့ငယ်ချစ်ဖိုးမောင်တယောက်အသေးကွဲနေလိမ့်မယ်လို့ထင်ခဲ့ကြပါတယ်။လူတွေထင်သလိုမဟုတ်ခဲ့ပါဘူး။မင်္ဂလာပွဲကြီးကတကယ်တည်းကျင်းပနေချိန်မှာဖိုးမောင်တယောက်ကတော့ခန်းတော်ထဲမှာငယ်ချင်းတွေနဲ့အေးအေးလူလူတောက်စားနေပါတယ်။ဖိုးမောင်တယောက်ကျွာလေမင်္ဂလာမတ်တက်ကနေပြန်လည်လာတဲ့မင်္ဂလာဒေသန်သားကိုသူ့ရဲ့မိမွေးတွေအားတစိမ့်စိမ့်ပုတ်သက်ရင်းနဲ့ခပြုံပြုံနားထောင်နေခဲ့ပါတယ်။အဲ့ဒီအပြုံကိုတော့ဘာကြောင့်ပါလဲဆိုတာလူတွေကလွလွတကူနဲ့နားလည်နိုင်ကြမှာမဟုတ်ပါ။ဖိုးမောင်လိုလူပေါ်ကျော်ကစားလို့ပါတဲ့ကြောင်မားတကောင်လိုကြီးစိမ့်ရင်နေခဲ့တာလူတွေမသိခဲ့ကြဘူးမဟုတ်ပါလား။နောက်ပြီးတော့ဖိုးမောင်ရဲ့စိတ်ထဲမှာလည်းအင်းဒီဆိုတော့မိမကသူ့ရဲ့ထင်ကဖားတငယ်လို့ဘယ်ချိန်ရိုက်တက်တက်ရနေတယ်ဆိုတဲ့သဘောနဲ့ခပြုံပြုံလေးရှိနေခဲ့တာလားမှမသိတာတကယ်လဲဦးတို့မောင်နဲ့မင်းင်းစီလက်ထပ်ပြီးတော့တနည်းခန့်အကြာမှာတော့မင်းင်းစီကငယ်ချစ်ဖိုးမောင်နဲ့ပြန်ဆက်တန်နေတယ်လို့ကြွားထဲမှာသတင်းပြန်လာခဲ့ပါတယ်ဖိုးမောင်ရဲ့ကြောက်တဲ့အပြုံကိုအဲ့ဒီချိန်ရောက်မှလူတွေနားလည်သွားခဲ့ကြပါတယ်ဦးတို့မောင်ကတော့အများချောလေးအတွက်ဒီဝါရှာကောင်းနေစေဖြစ်ပါတယ်ဘဲရီနန်းတွေနဲ့မြို့ကိုညားရီသွားပြီးရောင်းပါတယ်တောင်မရှိကြွတ်ထားတယ်ဦးတို့မောင်မြို့ကိုညားရီသွားတဲ့အချိန်မှာအနည်းစီကလိုရာထက်ပို့ပြီးတော့အလှပြင်လာခဲ့ပါတယ်ပိုဖလန်မြို့မို့ဤကိုတို့နေတယ်လို့ဆိုရပါမယ်ငါကြီးဦးတို့မောင်ကတော့မြို့ကကုန်တွေကိုတဲကရွာမှာပြန်ရောင်းပါတယ်မယားချော်လေးအတွာလက်ဆောင်အမျိုးမျိုးကိုအမေမလေးရောပဲနဲ့ဝယ်လာတတ်ပါတယ်ဦးတို့မောင်လည်းထုံးစံအတိုင်းပါပဲရွှေတွေကြောက်တဲ့စားတဲ့ရန်နာပစ္စည်းတွေဒဲတွေရာတွေ
အရှင်မပြောင်းနိုင်တဲ့ပစ္စည်းတွေကိုအပောင်ခံပါလေ။လူတွေပေါ်လဲဘုံသေးဆုံးလို့ကောင်းနေတော့မှာပဲ။အရာဆော်နဲ့ကြီးပွားသည့်ထက်ကြီးပွားအောင်လို့စီးပွားရေးကိုစောင့်ချလုပ်ကိုင်နေတာကြောင့်အတင်းအဖျင်းစကားတွေကိုတော့နားမြောင်ခဲ့ပါဘူး။အချိန်တည်းရင်မဟုတ်တဲ့သတင်းတွေကရပ်သွားပါလိမ့်မယ်လို့သာတွေးထင်ထားခဲ့ပါတယ်။ဦးတို့မောင်ကဇနီးမယားလေးပေါ်ကိုယုံကြည်ခဲ့ဒီမှာလဲသိကြပါတယ်။ဒါကြောင့်အတင်းအဖျင်းစကားဆိုတာအချိန်တိုင်းရင်ရက်သွားလိမ့်မယ်လို့သာသူထင်ခဲ့မိပါတယ်။သို့ပေမဲ့လို့အဲ့ဒီတင်ကတပတ်နဲ့လည်းရက်မသွား၊နှစ်ပတ်နဲ့လည်းရက်မသွားခဲ့ပါ။လူတွေကမှရေပန်းစားနေခဲ့ပါတယ်။ပန်းတင်ကိုလင်းချင်းဆောင်နဲ့အဲ့ဒါလိုပဲလူတင်ကိုလူချင်းဆောင်လေတော့နင်းစီရဲ့တင်ကတရွာလုံးကိုဟိုးဟိုးကြော်ခဲ့ပါတယ်။အခုကိုတို့မငိုတူတုံစင်အမာရင်ဖြစ်သူအမာကြီးကကိုတိုင်ခေါ်ယူပြီးတော့အတိပေးလေတော့မှသူဒီကိစ္စကိုဟုတ်မဟုတ်စမ်းသက်အပြေချဖို့အတွက်ဆုံးဖြတ်ခဲ့ရပါတယ်။နင်းစီရေအကိုကြီးမျိုးကိုညှိတောင်းမယ်ကွာ။အဲ့ဒါခရိုင်းလိုပဲမနင်းစီရဲ့အမေကိုနားဘက်ခေါ်ရေးပေါ့။အဲ့လိုပြောလိုက်တော့မနင်းစီကမူနေနေလေးနဲ့ဟင်ကိုကြီးကလည်းဒီခဲ့တဲ့၃ရက်ကပဲရုပ်ကပြန်လာတာလေ။အခုတခါမျိုးကိုသွားရအောင်မယ်ဆိုတော့ရိုးကရိုးရဲလာတော့မျိုးမများအိမ်မတော်တယောက်ထက်ရနေရလားအဲဒီစကားကိုကြတော့ဦးတော်ပေါင်လည်းအပြာကြီးအောင်သွားမရှိသလိုတည်ဟီနဲ့သဘောကျသွားပြီးတော့ဟုတ်ကွယ်ဘဲဖို့နှမ်းမုံငွေရဖို့ရှိလို့ပါအကိုကြီးမှမနှင်းစီတွေကလွယ်ရင်နောက်ထပ်ချိရမယ့်မိမမရှိရပါဘူးကွယ်ဖះဆူရပါစေရမျိုးကိုဘဲဖို့ငွေသွားတော်မှုအတွက်တညာရဲ့ခရီးထွက်မယ်လို့မနှင်းစီကိုအကြောင်းပြပြီးဦးတော်ပေါင်တယောက်အေးလေကလေးကရွာကနေထွက်ခဲ့ခြင်းဖြစ်ပါတယ်။မျိုးကိုဘဲဘုံငွေသွားတောင်းရန်အတွက်တညာဤခရီးထွက်မယ်လို့အနှင်းစီကိုအကြောင်းပြပြီးတော့ဦးတို့ပေါင်းတရာအေးလေကလေးကရွာကထွက်လာခဲ့ခြင်းဖြစ်ပါတယ်။စီစဉ်ထားတဲ့အတိုင်းနောက်၈နာရီကျော်လောက်မှာဦးတို့မောင်လည်းအင်ကိုတိတ်တဆိတ်ပြန်လှည့်ပြီးတော့ချောင်းငယ်ခြင်းပဲဖြစ်ပါတယ်။ဦးတို့မောင်အိမ်ထဲကိုတိတ်တဆိတ်ဝင်ခဲ့ပါတယ်။သူအိမ်ကတိတ်ဆိတ်နေပါတယ်ခါတိုင်းဆိုရင်ဒီအချိန်ဟာသူတို့လေမြာတီဝီကြည့်နေကြတော့မို့သူစိတ်အထင်ကတော့အနေစီလဲသူမရှိတာကြောင့်တီဝီမကြည့်တော့ဘဲနဲ့သစောအိတ်ရဝင်တယ်လို့ချောပါတွေးလိုက်မိပါတယ်စိတ်ကိုတက်နိုင်ဆုံးဖော်တွေးလိုက်ပြီးတော့ဦးတို့မောင်လည်းအခန်းတကားကိုအသာအရာလှည့်ဖွင့်လိုက်ပါတယ်အခန်းထဲမှာတော့မီးမထိုးထားပါဘူးသို့ပေမဲ့လို့ခေါင်းရင်းကပြတင်းပေါက်ကနေလာနေတဲ့လမ်းရောင်ကတော့ခန်းထဲကိုကောင်းစွာလင်းနေပါတယ်။သူတို့လင်မြအိတ်ဆက်နေတဲ့တရားအိတ်ကရင်ပေါ်ကိုသူကြည့်ပြီးတော့ရက်သေးသေးသွားပါတယ်။သူရဲ့ကောင်းကိုမိုးချိုးထားလိုက်ပြစ်လိုက်သလားလို့ထင်မှတ်လိုက်ရပါတယ်။ကောင်းနမနေကြီးကတကိုယ်လုံးထူပူစွာနဲ့တော်တော်ကြီးဖြစ်သွားရှာပါတယ်။ဒေါသကချက်ချင်းထက်သွားပါတယ်။အခြေကြီးတော့အမြတ်ကြီးရှာပြီပေါ့။ခွေးမသူထန်ကနေအဲ့ဒီတဟာလေးစိတ်နေတဲ့ခန်းထဲမှာကျေတောင်စွာထွက်ပေါ်လာပါတယ်။အိမ်ရာပေါ်မှာအဝိစားဖျိုးဖျင်းနဲ့တဦးကိုတဦးဖက်အိတ်နေကြတဲ့လူသားနှစ်ယောက်ကတော့အဲ့ဒီအတန်းချောင်းလန်နိုလာကြပါတယ်။သူမရကျော်တစ္ဆာပြက်မှာမနှင်းစီနဲ့ဇာကိုလီကောင်ဖိုးပေါင်တို့ပင်ဖြစ်နေကြပါတယ်။နှင်းစီနင်းနင်းခွေးခွေးမသူ့ကိုမြင်လာရတဲ့မနှင်းစီနဲ့မရကိုဇာကိုလီကောင်ဖိုးပေါင်တို့အိမ်ရာပေါ်မှာရသလိုခက်ပြီးထလာကြပါတယ်။မနေ့စီလဲကြောင်းလန်တကြနဲ့အကိုကြီးကျမရှင်းပြပြစီတော်စံမပင်းတုံးနေတာတော့မှနင်းကဘာရီလီဆယ်နေအောင်မှလဲမွေဟောင်းမရဲ့မဟုတ်ပါဘူးအကိုကြီးဦးတို့မောင်လဲဒေါသကြောင့်စိတ်တွေအရန်လှုပ်ရှားနေသလိုရင်မက်တွေလဲအောင့်နေပါတယ်။သူတလောက်ပင်ပင်မှန်းရှားဖွေကျင်းမိထားတာကိုပင်မထောက်ဖဲနဲ့သစ္စာဖောက်ရပါတယ်။သူကိုယ်သူလဲမယုံနိုင်ဖြစ်နေရှာပါတယ်ရှက်ချင်းကြောက်လန့်ချင်းလူကြုံမရဖြစ်ချင်းစိတ်ခံစားမှုမျိုးစုံကြောင့်ရှင်တွေကတတိတိတ်နဲ့အခုံမြန်နေပါတယ်ကြည့်ပါဦးယောက်ျားယောက်မိမပါအရှမ်းမရှိလိုက်လေချင်းဆိုပြီးသူ့ရဲ့မယားကိုဇာကိုလီရိုက်တဲ့အကောင်ကိုလည်းကြည့်လိုက်ပါတယ်ဘုံမောင်ကငယ်ရွယ်နှွေးပြိုတဲ့သူမျိုးအဝိဘလာနဲ့ရေအောင်ထရားအပေါ်မှာရမတ်ချွေးတွေကမချောက်သေးပါလာရောက်အောင်မှာတော့စိမ်မွေ့နေရလားတလက်လက်နဲ့ရောက်ပါနေပါတယ်
သူတို့လူကိုကြည့်နေတော့ကွာပါလို့ဆိုပြီးခရရဲ့လေးတွေးလိုက်ပြီးတော့ဦးကောင်းကလည်းဘိုက်ကနေတစ်ချက်ဖြစ်ကသူ့ရဲ့ခန္ဓာကိုယ်ကလည်းမတက်ရနိုင်မှုရန်ခဲယဉ်သွားပါတယ်ဒီမိမကိုငါဘလို့ယုံကြည်ပြီးတော့လက်ထက်ခဲမိတာပါလေဦးတို့မောင်လည်းအသက်ရှူကြက်လာပါတယ်အရှက်တရားကြောင့်ဖြစ်ပေါ်လာတဲ့ဒေါသတွေကလည်းမျက်စိတွေကိုကြာဝေးလာစေပါတယ်ဦးတို့မောင်ကဒီတဝင်ဝင်တောင်းနေတဲ့ဒေါသမျက်လုံးအစုံနဲ့မင်းစီယာစီရင်နဲ့လက်ညှိုးငေါငေါထိုးကနေနေနေလို့ရတယ်ဟာအဲဒီစကားကိုသူနောက်ဆုံးအနေနဲ့အတန်ထွက်ပြောလိုက်ခြင်းပဲဖြစ်ပါတယ်အစာကောင်းမှအနှောင်းတေချာတယ်ဦးတို့မှဆုံးဖြတ်လိုက်ပါတယ်နောက်ဦးမျက်လို့ကြိုက်ခဲ့ပြီးတော့အစာမကောင်းခဲ့တဲ့သူတို့ရဲ့အိမ်တော်ကြီးကိုဒီနေရာမှာနေမယ်တေချာချာအဆုံးသတ်လိုက်ပါတော့တယ်သူရဲ့လက်ကခါးသားကိုဆန်လိုက်ပါတယ်လက်ကရိုးတစ်ခုကိုခရီးတဲ့ကိုင်မိသွားပါတယ်ဂျင်းတို့တစ္ဆာပေါင်းနှစ်ယောက်ကိုငါကိုယ်တိုင်တတ်မယ်ပြီးရင်ငါကငါအဆုံးစီရင်လိုက်တော့မယ်အဲလိုစိတ်ကူးနဲ့သူ့အားကြောပေးပြီးတော့အောင်မရှိကိုပြန်ဝင့်နေတယ်ဖုံးမောင်ရဲ့ကျွေးပြန့်နေတယ်ကျောပြောင်ကြီးကိုကြည့်ပြီးတော့ဒေါသတွေအလေးလိုက်ထွက်လာပြန်ပါတယ်ဓာတ်ကိုလက်ကကိုင်ပြီးတော့သူ့ရဲ့ဆုံးဖြတ်ချက်ကပိုးရစ်ခိုင်မာသွားစေခဲ့ပါတယ်အသင်းယူလာတဲ့ခါးကြဲတဲ့ကတံမြောင်ကိုဆွဲထုတ်ယူလိုက်ပါတယ်။ပြီးရင်တော့မှတော့ဘာကူမှမမြင်တော့ပါဘူး။ဖိုးမောင်ကိုနောက်ကနေတံမြောင်နဲ့ထိုးချလိုက်ပါတယ်။အာ!ပြီးတော့အချက်ပေါင်းများစွာနဲ့ဖိုးမောင်ရဲ့အော်တန်တွေကလည်းသေးပြတ်ခြောက်ခြားပွဲကြားနေရပါတယ်။ဒီချိန်မှာမင်းစီရဲ့ဒိုင်းမစ်တန်တွေကိုလည်းကြားနေရပါတယ်။အမလေးမလုပ်ပါနဲ့အကိုကြီးရဲ့။အခန်းထဲကနေဓာတ်နဲ့ထိုးတန်ဒါကျင်းသောအဟိတံကေဝါယူဝါဒဆာဆာနဲ့ဆူညံသွားပါတယ်။ဦးတို့ပေါင်လည်းမယားကိုဖိုးပေါင်ကိုဘယ်နှစိမ့်ဘယ်နှခါထားတဲ့ထိုးမိလေသေးတော့မတီးခဲ့ပါ။တစေပုတ်ကနေသူလိုမျိုးမိဝဝင်တောင်းနေတဲ့မျက်လုံးစုံနဲ့ဖိုးပေါင်ကိုထိုးတက်နေပါတယ်။ဒီလိုနဲ့သူတတိဝင်လာတဲ့ချိန်မှာတော့ကျန်းငယ်တစ်ခုလုံးမှာဖိုးပေါင်ရဲ့သွေးတွေကမြေမကောင်းလောက်အောင်ဆူရဲပြက်ကျဲနေပါတယ်။ဖိုးပေါင်ရဲ့ကိုမလည်းသားကဆိုင်ဝင်နေပါတယ်သူလဲသားကိုင်လက်ကိုလှုပ်ပြီးတော့မတက်ထားရလိုက်ပါတယ်သားကလည်းဖိုးမောင်ရဲ့ကိုမတန်းလန်းကြံရစ်ခဲ့ပါတယ်ပြီးရင်နောက်မှာအနည်းငယ်ရှိရာဘက်ကိုလှည့်လိုက်ပါတယ်သူရဲ့ကျဉ်းကျဉ်းနေတဲ့အခြေတော်သားကိုလက်ဆတ်တဖို့အတွက်ဦးတို့မောင်ကရင်ထိတ်ကိုဆူရဲသွားကြည့်လိုက်ပါတယ်အနည်းစီကတော့သူ့ကိုဘလူးတပတ်တစ်ကောင်လိုမြင်နေလိုက်ရတဲ့အလားကြောက်ရွံ့တုန်လှုပ်နေချပါတယ်ဦးတို့မောင်ကတနာရမှာလားဟားတိုက်လောင်ရင်ရမှာလားမသိတော့ပါမင်းစီလဲကြောက်ရွံ့နေချပါတယ်ကရင်ခေါင်းရင်းကိုအတင်းတိုးခတ်လိုက်ပြီးတော့နှောက်ချီလိုက်ပါတယ်အကိုကြီးဤစီကိုမတက်ပါနဲ့နော်ဤစီမမေးပါတယ်ဤစီအကိုကြီးကိုတောင်းပန်ပါတယ်ကြီးကြီးခိုးပါရဲ့ရှင်ဤစီကိုမတက်ပါနဲ့နော်ဦးတို့မောင်လဲဤစီကိုနှင်းစီလို့မမြင်တော့ပါသူ့အပေါ်နှိပ်စက်မှုပြုခဲ့တယ်ရန်သူဟောင်းတယောက်လိုမြင်နေပါတယ်အကူအချိန်မှာသူ့ရဲ့စိတ်ဝင်မှလည်းလူသေးရဲ့ဝင်စီးနေသလိုတစ်ချိန်ပြည့်စင်စိတ်တွေသာကြီးစိုးလာပါတယ်အမွေအမြင်တွေကလည်းထူထပ်စွာပေါက်နေတယ်သူ့ရဲ့လက်တစ်ဖက်ကိုဆန်တဲ့ပြီးတော့ကတိရနာကိုတို့ကက်လာပါတယ်အနည်းစီကကြောင်ရထိုင်လက်စွာနဲ့တောင်းပန်နေပါတယ်ဒါပေမဲ့ဦးတို့ပါရဲ့လက်တစ်ဖက်ကလည်းအနည်းစီရဲ့လက်တိုင်းဖြူဖြူလေးကိုရောက်ရှိလာပြီးတော့ဒီကြစားဖြစ်ညင်းလိုက်ပါတယ်အခြေကြီးတော့အမြတ်ကြီးတယ်လို့ဆိုရရပါမယ်မလုပ်ပါနဲ့မလုပ်ပါနဲ့ရှင်အာတဖြည်းဖြည်းနဲ့တင်းဆက်လာတဲ့မွေးထူတွေလည်းနှစ်ဖက်ချမှာအနည်းစီလည်းအသက်ရှူရခက်လာပါတယ်နှလုံးတွေလည်းပြူးကျက်လာပါတယ်အောက်ဆီဂျင်ပြတ်တောက်လိုလိုဖြစ်လာတာကြောင့်နှလုံးကသေးကြောလေးတွေပင်ပေါက်ထွက်မတတ်နေရဲနေပါတယ်အဲ့ဒီချိန်မှာပဲဒီကကနေလူအများပြေးတက်လာတာကိုအတန်ချလိုက်ရပါတယ်ဒလုံးလုံးတုံးနဲ့ပြေးထလာတဲ့အတန်တွေကြောင်းလူအမြရောက်လာကြဟန်တူပါတယ်ဟဲ့လူကိုတို့မမလုံးနဲ့ရလိုက်မလုံးနဲ့မလုံးနဲ့လူကြီးအချို့ကပြေးဝင်လာကြပါတယ်ဦးတို့မဝိုင်းပြီးတော့စွဲငင်ကြပါတယ်အနည်းစီတယောက်လည်းကံငါးထောင်းမှစာနဲ့အတန်ဘေးကနေတီတီလေးလွတ်သွားချပါတယ်ဒေဘင်းကိုညှစ်တဲ့အတန်ကြောင်းမင်းစီလည်းတတိလွတ်ပြီးတော့ပြေးမြော့သွားပါတယ်ရှာလူကြီးတွေနဲ့အဖွဲကဦးတို့မောင်ကိုထိန်းသိမ်းလိုက်ကြပြီဖြစ်ပါတယ်။ဒါပေမဲ့လို့ဖ
ဟိုမောင်ရဲ့အသက်ကိုတော့မကယ်တင်နိုင်လိုက်ကြပါလေကြီးမလေငယ်စင်ရင်နဲ့မိမဆိုတော့အနည်းစီဟာတရားလုံးရဲ့ပြစ်တင်ကြရဲမှုကိုခံခဲ့ရပါတယ်ခေါင်းတစ်လုံးနဲ့အိုးနှောင်းအိုးရွှေ့ချင်တဲ့မိမဂျင်းကိုပါတစ်ခါတည်းတက်သွားရမှာဟုတ်ပါရင်ဒီလိုကောင်မမျိုးငါတို့ရမှာရှိနေတာရွာနာတယ်ဟာရွာကလည်းအဲ့လိုပြောကုန်ကြပါတယ်တင်ငယ်ကဒီလင်ကြီးကထောက်ကြမင်းစီတယောက်ဟာတော့ရွာမှာကောင်းမဖို့ဝင်တော့ပါဘူးအရှင်နေလာတဲ့အိမ်တော်ရေးဖပြန်သူမိမတယောက်ဟာသူများတို့ကမှပက်လက်မျောနေရတာကတော့နဲတော်နေသေးတယ်လို့ဆိုရပါမယ်သူတော်မှလို့ဦးတော်မောင်လည်းလူသက်မှုနဲ့တရားရင်ဆိုင်နေရပါပြီဦးတော်မောင်လူမြိုက်ဖို့ဆိုတာလေအနည်းစီရဲ့ထွက်ဆိုချက်ပေါ်မှာအများကြီးမူတည်သွားပါတယ်ဦးတော်မောင်ရဲ့အမကြီးကသူ့မအတွက်အကောင်းဆုံးခြေနေကိုငှားရမ်းပေးခဲ့ပါတယ်အဲ့ဒီခြေနေကမင်းစီထံကိုလာရောက်ပြီးတော့ညှိနှိုင်းမှုပြုခဲ့ပါတယ်အခုအမှုကလူသက်မှုဆိုတော့ဝင်းလုံးချဖို့ဆိုတာတော်တော်လေးခက်ခဲပါတယ်ပြည့်တယ်ချောချောင်းလို့မင်းစီဘက်ကကူညီမယ်ဆိုရင်ဦးတို့မအတွက်အတော်လေးသက်သာသွားပါလိမ့်မယ်အဲ့လိုတော့ကျွန်တော်အာမခံပါတယ်ချင်းတယ်ကြီးစီကနေအဲ့ဒီစကားကိုကြားရတော့မင်းစီဟာလည်းအလိုလိုနေရင်းနဲ့လက်ဘေးနဲ့ရရန်လာပါတယ်အသက်ရှူမောရသလိုခံစားလာရပါတယ်သူမရဲ့မျက်လုံးထဲမှာလဲဦးတို့မောင်ရဲ့အမွှေးမြင့်ထူထဲနေတယ်အပြည့်နှစ်ချောင်းကိုပဲမြင်အောင်လာပါတယ်အဖြစ်ပြက်ဆိုကြီးကသူမရဲ့စိတ်ထဲကိုပြန်လည်နေရယူလာပါတယ်အကယ်၍ဦးတို့မောင်ကနေနှဲငယ်တွင်မှပြန်လွတ်လာပါကလည်းသူမကိုဒီတိုင်းထားလိုက်မှာမဟုတ်ဟုတွေးလိုက်ပါတယ်တရားရုံးမှာမင်းစီကကျွန်တော်ပြောသလိုဆက်ဆိုပေးမယ်ဆိုရင်တော့အဲ့လိုရှိနေကြည့်ပြောနေတာကိုသူမကနားထောင်နေပါတယ်ဒီရွေးမှာသူမရှောင်လဲရမှာကတော့အခင်းဖြစ်ပွားတင်ညာကဦးတို့မောင်နဲ့ကျမတို့လင်မယာအိပ်ဖြောင်းနေစီမှာဒေသူဖိုးမောင်ကအဖိုးတိုင်ပစ္စည်းတွေကိုခိုးယူဖို့အိမ်မော်ကိုတက်လာခဲ့ပါတယ်။ကျမရဲ့ယောက်ျားနိုးလာတဲ့အခါမှာတော့ဒေသူနဲ့အချင်းများခဲ့ကြပါတယ်။နောက်ဆုံးမှာတော့ဒေသူဖိုးမောင်ကဓာတ်ကိုထုတ်ယူပြီးတော့ကျမရဲ့ခင်မုန်းကိုရံပြူပါတယ်။အယောက်သားလုံးထဲတပ်ပုတ်ချပါတယ်။အခုရုံးတော်မှာတင်ပြထားတဲ့တက်တိကန်ဓာတ်ဟာဖိုးမောင်ရဲ့ဓာတ်ဖြစ်ပါတယ်။ကျမရဲ့ခင်မဟာမိမိရဲ့အသက်ကိုရန်ချလာတာကြောင့်ပြန်လည်ခုခံကျင်းစာဖြစ်ပါတယ်။ဒါဆိုရင်ဦးတို့မောင်အတွက်ကအခြေအနေတွေများကြီးကောင်းလာနိုင်ပါတယ်လို့ချင်းနေကြီးကပြောလာခဲ့ပါတယ်။မင်းစီဟာဦးတို့မောင်ပြန်လွတ်လာမှာကိုပဲသင်ဘလောက်ကြောင်းနိုင်နေပါတယ်။ဒါကြောင့်ချင်းနေကြီးရဲ့ညှိနှိုင်းမှုကိုလက်တင်မခံပဲရင်းဆိုလိုက်ပါတယ်။မင်းစီလည်းအချိန်မများစွာတရားခွင်ကိုသွားရောက်ခဲ့ပါတယ်။တရားခွင်မှာဦးတို့မောင်နဲ့ဆုံနေတိုင်းသူမရဲ့ရင်တွေတထိတ်တိတ်ခုန်ပြီးကြောက်ရွံ့နေခဲ့ပါတယ်။သို့ပေမဲ့မင်းစီဟာတရားရုံးမှာဥတို့မောင်ရဲ့လေပင်ကိုကြိုးဝင်ဆွတ်နိုင်မယ့်အချက်လက်တွေကိုသက်သေထွက်ဆိုခဲ့ပါတယ်။သူမရဲ့သက်သေကံချက်တွေကတော့ထိရောက်လှပါတယ်။ဒီရခန်ဥတို့မောင်ကသူမကိုမိတောင်းနေတဲ့မျက်လုံးတွေနဲ့ဒေါသတွေအလေးလိုက်ထွက်နေခဲ့ပါတယ်။အမှုစနေစဉ်ကာလတွေမှာသူမကိုဥတို့မောင်ကအမျိုးမျိုးချိန်ချောက်ကျင်းဝါခဲ့ပါတယ်။အဆုံးမှာတော့အချိန်ကာလတစ်ခုတွင်မှာပဲတရားရုံးကပိသက်အမိန့်ကိုချမှတ်ခဲ့ပါတယ်။ဒေါသရှိတာမှားတယ်လို့ဆိုကြတယ်။ဦးတို့မောင်တယောက်ခင်ဗျားတော့ပြမှုထင်ရှားတာကြောင့်ဘုမောင်အားတမှုနဲ့ထောင်နဲ့ဆယ်နှစ်ကြာခံသွားပါတယ်။အဲ့ဒီနေ့ကတိုးမောင်ကနင်းစီဟာကြောင်းမဖွေရမျက်လုံးနဲ့စစ်စစ်ကြီးကကျင်းဝါခဲ့ပါတယ်။နင်းကငါဒီတိုင်းမထားဘူးမနင်းစီ။နင်းနဲ့ငါဆက်ရင်ရှင်းပြကြံသေးတယ်။အဲ့ဒါကိုနင်းမြတ်မြတ်မှတ်ထားလိုက်။เอ๊ะงาลุลายินเลยนิ้งก็กางๆนี่ละซ้าฉีบยามเลยสร้าซ้อมจีนี่ไล่ซะทีโลเนอโมกไกซ่าฤปี้ตัวรอนิ้งสีหาละจิยามาแซ่บไม่ได้ดอบาบูตูมาเลยอชายาโกเปียงชุ่ยณีไทมาเดอะนิ้งสีก็ตูมาเยมิกินโกบาเปียงชุ่ยยาณียาติสีโกตะบาเรขอตัวบาเดอัยยะติฉันวงโกรออโยคั่เมสีบีโนจงอองโลเรดทาไล่บาเดซูโจโกแทตินทาเกบาเดပြောင်းရွှေ့နေထိုင်ရာအိမ်သစ်ရှိပြတဲ့ပေါက်တွေကိုလည်းထူထဲတဲ့တန်ဆောင်တွေနဲ့တန်မန်းတွေတက်ဆင်ကကာယံထားပါဗျ။ပန်ပြတဲ့ပေါက်တွေကိုသသားပြတဲ့ပေါက်တွေနဲ့အစာထုတ်လဲလဲခဲ့ပါဗျ။ဦးတို့မောင်ထောင်ထဲမှာရှိနေတာကိုသိပါတော့လေ။မင်းစီမအလုံးကြုံနိုင်ခဲ့ပါ။အတိတ်ကသူမဟာမြဲတစီချောင်းလန့်နေပါဗျ။သားမင်းနှစ်ယောက်ထဲနေရတာကိုဆရာငယ်လာတာကြောင့်ရာခန်သရင်ကားလေသမားနှစ်ယောက်ကိုအလုပ်ပေးပြီးတော့ခေါ်ယူထားလိုက်ပါတယ်။ကြာတော့လေ၊က
တဲ့လာရီအလီလီကုံဆုံးသွားခဲ့ပါတယ်။အချိန်ကတော့အဲ့ဒီအဖြစ်ဆိုးတွေကိုကြော်လွန်ပြီးချောင်းနဲ့ကြော်ခုနှစ်လေးထဲကိုချင်းနေဝင်ရောက်ခဲ့ပါတယ်။မင်းစီတို့သားမိလဲဒီရွာလေးမှာနေသားကြနေပြီဖြစ်ပါတယ်။အချိန်ကအတိတ်ကတရားနဲ့ချက်တွေကိုဖြင်းချင်းစွာမပြောက်ထားနိုင်တဲ့သမားကောင်းတို့ဦးလို့ဆိုရပါမယ်။မင်းစီမှာအရင်ကတော့တော့ကြောင်းလန့်အားငယ်ခြင်းမရှိတော့ပါ။ရွာထဲကိုပင်တရားနဲ့ထက်သည့်အခါထတဲ့နေပြီဖြစ်ပါတယ်။နောက်ပြီးတော့ဒီရောင်မမင်းစီတို့သားမိဆောင်ကိုလည်းဘသူကားမှအကောင်မသိကြပါဘူး။ရေတွေရရေပေါင်ခန့်နေငွေတို့ချိတယ်။လေငားရေကားလောက်ကိုသရင်ကားနဲ့ဆိုက်ပြိုးတယ်။အဲ့ဒီလောက်သာသူတို့တည်ထားကြပါတယ်။ဤစီရဲ့အတိတ်ကိုဘသူကားမှစိတ်ဝင်စားကြပါ။ဤစီရဲ့ဘဝဟာလည်းအရာစားပြုတ်လာပြီဖြစ်ပါတယ်။အရွယ်ရှိသေးပြီးတော့နားပါတဲ့နေစီကိုရွာခံယောက်ျားသားတွေကစိတ်ဝင်စားကြပါတယ်။ပိုးပန်းကြပါတယ်။တင်းတီဆိုတာကလည်းနှောက်အောင်ပအောင်နေတတ်တယ်မဟုတ်ပါလား။ပဆန်ကလည်းရှိအစင်းကလည်းရှိဆိုတော့လူပြောရောလူကိုပါမင်းစီရွာထဲလမ်းလျှောက်တဲ့ခါမှာတော့ငင်းငန်းကြပါတယ်။အဲ့ဒီထဲမှာရွာတော်မန်းကအသက်35နှစ်ခန့်အရွယ်ရှိတဲ့မုံဆိုးဘုကိုတောင်းအေးဆိုသူကအနည်းစီအားကျိပြီးတော့ခိုက်နေပါတယ်။ကိုတောင်းအေးကတကူတဲ့မုံဆိုးဘုဖြစ်ပါတယ်။နေရာတွေလဲပိုင်ဆိုင်ပါတယ်။အိမ်ကြီးရခိုင်နဲ့လည်းနေနိုင်သူဖြစ်ပါတယ်။စီးဝါးကြီးကလည်းခိုင်မာလွန်လှပါတယ်။အနောင်မမောင်နဲ့လူညိုသောတယောက်ဖြစ်ပါတယ်။သူမကိုကြိုက်နေသူတွေတဲကနေအဲ့လူကိုတောင်းအေးကိုတော့သူမကလည်းပို့ပြီးတော့အရေးပေးတယ်လို့ဆိုရပါမယ်။ကိုတောင်းအေးကလည်းအနည်းစီတော့အိမ်ရဲ့ထီစီးဝါးကြီးကိုအချောင်းပြကဝင်ထက်သွားတာလေးရှိပါတယ်။ကိုတောင်းအေးဒီသာတဦးတဲသောမင်းစီတို့အိမ်ရဲ့ဝေထက်သွားလာခွင့်ရတဲ့သူဖြစ်ပါတယ်။မင်းစီလည်းကိုတောင်းရင်ကိုပြန်ဆိုင်နေပြီဖြစ်ပါတယ်။သိမကြခင်ပါပဲ။ကိုတောင်းရင်ဘက်ကနေဖွင့်ပြော်လာပါကဂျင်းနဲ့ဆော်လက်ခံလိုက်မယ်လို့ဆုံးဖြတ်ထားပါတယ်။အခုခါမှာတော့မင်းစီကသူမရဲ့ဘဝကိုသူမဂျင်းနဲ့နေမိပါတယ်။ပုံတိုင်းစဲတော့ရေပြင်းလင်းချင်းကကပ်ပါလာတတ်တယ်မဟုတ်ပါလား။ဒီနေ့မှာတော့မင်းစီရဲ့သရင်ကလည်းမြန်းနှစ်ယောက်ကတဖက်ရမှာရှိတဲ့လူပွဲတစ်ခုကိုသွားဖို့ခွင်တောင်းခံလာခဲ့ပါတယ်။ကျမတို့ကိုကြီးရဲ့ချင်းမြူနာသာအလှူမလို့တင်မရနှစ်ယောက်စလုံးတညာအိမ်လောက်သွားကူချင်းလို့ပါမမ။အေးဒါမမစီမလာခွင့်ပန်တာ။ဒီလိုကိစ္စမျိုးကလည်းခွင့်မပေးလို့မကောင်းဘူးမလား။ဒီတော့မနေ့စီလည်းသူတို့လည်းမြာကိုမသွားစီချင်ပေမဲ့လို့ပေါင်းခွင့်ပြုလိုက်ရပါတယ်။ဘာလို့မသွားစီချင်တာလဲဆိုတော့အကြောင်းကရှိပါတယ်။မင်းစီရဲ့စိတ်တွေကဒီရက်ထဲမှာလေးလံနေပြီလို့ပါပဲအခုတလောမတ်တဲ့အိမ်မက်တွေကလည်းမကောင်းလာပါဘူးသူမရဲ့အိမ်ထဲကိုပင်ကိုကြီးတကောင်ဝင်လာတယ်လို့ထူးထူးဆန်းဆန်းမြင်မှတ်မိပါတယ်ကြီးမတဲ့အဲ့ဒီပင်ကိုကြီးကအမွေးထူတဲ့လက်တွေနဲ့သူမရဲ့လေပင်ကိုဖြင်းချထားပါတယ်အသက်ရှူအားကျက်လာတာကြောင့်သူမအတင်းရုံးခံပြီးတော့လှုပ်ထလာရပါတယ်အဲ့ဒီအိမ်မက်ကိုပဲဒီရက်ပိုင်းမှာအကြာခဏမြင်မှတ်နေတတ်တယ်ဆိုတာကတော့ထူးဆန်းနေပါတယ်အဲ့ဒီအိမ်မက်မက်ပြီးတိုင်းမှာမင်းစီကခြောက်ခြားထိုင်လက်နေပါတယ်။ဒါကြောင့်သရင်ကလင်မယားကိုဖြစ်နိုင်ရင်တော့အားရမသွားစေလို့ခြင်းဖြစ်ပါတယ်။ဒီလိုနဲ့အင်းနဲ့သုံးနာရီလောက်မှာကိုတောင်းကြီးလည်းသတင်းစာတစ်ဆောင်ကိုလက်ပြီးခိုင်ကဝင်လာခဲ့ပါတယ်။မင်းစီနဲ့စကားတွေပြောကြပါတယ်။အဲ့ဒီခါမှာမင်းစီလည်းအလွန်ဆေးသက်သာရာရလာဟန်တူပါတယ်။ဒီပြုံးပြုံးနဲ့ရှိနေပါတယ်။ကိုတောင်းကြီးကအမေတနေ့ကနေနေမှာအနေစီကိုအားလားလို့မေးလာပါတယ်။အနေစီကလည်းတွေ့တူတူအလုံးမရှိတာမို့အားပါတယ်လို့ဖြေလိုက်ပါတယ်။ကိုသားအေးကအတိတ်ပဲပါတယ်။ရှင်းဝင်နေတဲ့မျိုးလုံးတွေနဲ့မနေစီအားကြည့်ရင်လည်းတနေ့ကနေနေကြရင်တော့ကျွန်တော်မွေးနေပြ။35နှစ်ပြည့်မွေးနေပေါ့။နေမကိုက်ပြီမဲမွေးရက်ကထပ်တူကြတယ်။ကျွန်တော်ကတောက်ကြတာပါ။အဲ့ဒီနေ့ညနေ9နာရီလောက်မှာအနေစီကိုမြတ်တန်းတဲ့စီဒီမှာတွေ့ကျင်နေပြကျွန်တော်ဘဝအတွက်အရေးကြီးတဲ့စကားပြောချင်တာမလို့ဗာပြည့်အောင်လာခဲ့ပေးဖို့တောင်းပန်ပါရစေကိုတောင်းအင်းရဲ့မျက်လုံးတွေကိုကြည့်ချင်းအဖြစ်သူဘာပဲမှကိုတော့အနေစီတရားကြိုသိနေပါတယ်အနေစီလည်းခေါင်းထင်းပြလိုက်ပါတယ်ကိုတောင်းအင်းတရားဝမ်းသာရှင်မျိုးစားနဲ့ပြန်သွားပါတယ်ကိုတောင်းအင်းပြန်တော့ညနေ9နာရီထိုးနေပါပြီအနေစီလည်းထုံးစံအတိုင်းပဲခြေနှကားကိုအသေးချာသွက်ခတ်ထားလိုက်ပါတယ်။မိခင်နဲ့အတူညနေသာစားပါတယ်။ပြီးရင်တော့စည်ရင်စရာအချို့ကိုရိမ့်မှတ်နေပါတယ်။အ
အရာဝန်ခံဒီမှာပြောလို့နေကြအတိုင်းပဲပရင်းတကားတွေကိုကြတို့မထိုးအသေးစားလိုက်လံဆစ်ဆင်းနေပါတယ်။မင်းစီရဲ့မိခင်ကြီးကတော့အပေါ်တက်ကဖျားခဲမှာဖျားရှိကိုပြီးတော့ဆင်းလာပါတယ်။မင်းစီရဲ့အမေကတော့လူကြီးဆိုတော့အောက်ထပ်မှာအိပ်ပါတယ်။မင်းစီရဲ့အမေကသူမရဲ့အခန်းတကားကိုဖွင့်ရင်းနဲ့သမီးရေအမေခေါင်းနဲ့နဲ့ကိုက်နေလို့စစောအိပ်ရဝင်တော့မယ်နော်။မင်းစီကခေါင်းချိန်ပြလိုက်ပါတယ်။သူမလည်းအပေါ်ထက်မှာရှိတဲ့သူမရဲ့ခံကိုတတ်တော့မှဖြစ်ပါတယ်။သူမအိပ်ရဝင်ခံဒီမှာစပွဲပေါ်ကသတင်းစာလေးကိုမြင်သွားပါတယ်။ကိုတော်ရင်တရားမိစက်ခဲတာဖြစ်ပါလိမ့်မယ်။မအိပ်ချင်သေးတာမို့အိပ်ရပေါ်ကိုရောက်မှဖတ်မယ်လို့တွေးပြီးတော့သတင်းစာကိုအိပ်ရထဲကိုယူသွားပါတယ်။အိမ်ငန်းထဲကိုရောက်တဲ့အခါမှာတော့တကားကိုအသေးချလောချပိတ်လိုက်ပါတယ်။မင်းစီကတယောက်တည်းအိပ်တဲ့သူဖြစ်ပါတယ်။သူမရဲ့ခံထဲမှာတော့ခြေောင်းနိုင်လေးနိုင်ပါတယ်ကျောင်းကနေကြီးတလုံးရှိပါတယ်ဒီလိုနဲ့ခြေောင်းကိုမိုးပေါ်ကိုရုပ်တင်သိမ့်လိုက်ပါတယ်ခရီးနိုင်တစ်ခုမှာတော့လုံးနေရဘဝထဲတလန်းတန်းထားပါတယ်အိယဘော်ကိုရောက်တဲ့ခါမှာတော့လူညိုကျော်ကိုတောင်းအေးချောင်းကိုတွေးပြီးတော့အတော်နဲ့အိမ်မပြောပါလူနဲ့မင်းစီကတင်းစားကိုယူပြီးတော့ဖက်လိုက်ပါတယ်ညာကလည်းအလုံးမဲ့တိတ်ဆိတ်နေတလုံးပါတယ်တင်းစားကိုလှန်လိုက်တဲ့အတန်းကပင်သူမအတွက်တော့ကျေလွန်နေပါတယ်ဟင်သူမလည်းသတင်းစာကသတင်းစာတစ်ပုဒ်ကိုဖတ်ရှုပြီးတော့ထားထိုင်လိုက်မိပါတယ်သတင်းမှာတော့နိုင်ငံတော်သမ္မတကြီးရဲ့လူငယ်ချင်းစာဝင်သတင်းပဲဖြစ်ပါတယ်နိုင်ငံတော်မှာရှိတဲ့အကြီးအောင်သတိကနေကြီးသမားတွေအတွက်ချောရွက်တွေရပြီးတော့လွမြောက်ကြတဲ့သတင်းပဲဖြစ်ပါတယ်အခြားသူတွေအတွက်ကတော့ဒီသတင်းကအင်္ဂလာသတင်းဖြစ်ကောင်းဖြစ်နိုင်ပါလိမ့်မယ်သူမအတွက်ကတော့ရင်စီလဲသတင်းကြီးကိုရင်ခုန်မြန်လာပါတယ်။ဒါဆိုရင်ဦးတို့မောင်လဲမမြောက်လာပြီပေါ့။သူမလဲကမန်းကရက်နဲ့သတင်းစာရင်တွေစဲကိုတန်လို့ပြီးတော့ဖက်လိုက်ပါတယ်။သတင်းစာမှာလွန်ခဲ့တဲ့ရက်တစ်ပတ်ကသတင်းစာအဟောင်းပဲဖြစ်ပါတယ်။သိချပါပြီ။ဦးတို့မောင်လဲလွန်ခဲ့တဲ့9ရက်ခန့်ကပဲထောင်ကနေလွတ်လာခဲ့ပြီးဖြစ်လိမ့်မယ်။9ရက်ဆိုတဲ့ကာလပိုင်းစာကဦးတို့မောင်လိုလူမျိုးအတွက်ကတော့အနည်းစီကိုရှာဖွေဖို့လုံလောက်တယ်မဟုတ်ပါလား။ဦးတို့မောင်တို့ရောထောင်ကလွတ်လာခဲ့တယ်ဆိုရင်အဲ့လိုနဲ့သူကလည်းဆက်မတွေ့ရတော့ပဲနဲ့ဒီကိုလုံးနှပူးစလို့တုံကြီးလာပါတယ်အတိတ်ကဖြစ်ဆိုးတွေကမနေ့တနေ့ကလို့ဖြစ်လာပါတယ်သူမရဲ့လေတိုင်းကိုလည်းနဲ့အသာရပုတ်သက်ကြည့်လိုက်မိပါတယ်ဒီတွေမှုကစိတ်သိမ်းတွေပြန်ပြန်ထသွားပါတယ်ဒီချိန်မှာပဲတဝုံနဲ့သူမတို့ချက်ချင်းလမ်းပေါ်ကနေခွေးဟောင်းတန်တွေအမေတန်တွေကစူညံသာထပ်ပေါ်လာပါတယ်အရှိမနှောင်းပါပဲပုတ်ဆိုပြီးတော့ခြံထဲကိုတစုံတစ်ခုကပြုတ်ချလာတဲ့အတန်ကိုချလိုက်ရပါတယ်လူစိမ့်တယောက်များအော်တိုတိုင်းကိုခုံကျော်ပြီးတော့ခြံထဲကိုဝင်လာတာလားသူပဲစိတ်ထင်နေတာလားအဲ့လိုတန်တရားစိတ်တွေနဲ့အနည်းစီလဲဝုန်းကလေးဆိုပြီးဗနေဘော်ကထပြီးတော့ဗနေတကားကိုတွန်းဝင်ပြီးတော့ခြံထဲကိုငုံကြည့်လိုက်ပါတယ်သူမကြည့်လိုက်စင်မှာအရေးတစ်ခုကခြံထဲကအပင်ကြီးထံကိုဘောဘောကွယ်ဝတ်တာတယ်လို့ထင်လိုက်မိပါတယ်။အတွေ့တွေမှာလည်းအနည်းစီကိုချောင်းလန့်စီပါတယ်။သူမရဲ့ channel ကိုဇိမ်းတယောက်ရောက်နေတယ်လို့ခန်းစားရပါတယ်။မကြပါဘူး။ခြေတဲ့တစ်ခုကစတိုက်ထွက်ပေါ်လာပါတယ်။ဒီလိုနဲ့တတော်တော်နဲ့ခြေတဲ့တွေကအောက်ထက်ကနေတမန်သလင်းမော်ကိုနှိရှောက်လာတဲ့ခြေတဲ့ဖြစ်ပါတယ်။ဖျားဖျား။အနည်းစီလည်းထိတ်လန့်ချောက်ချလာပါတယ်။ဒီဇိမ်းဟာအလုံးပိတ်ထားတဲ့တကားတွေကိုဘလို့ဖြတ်ကျော်ပြီးတော့အိမ်ထဲကိုဝင်လာတယ်မသိပါဘူး။အောက်ထပ်ကိုပင်ရောက်နေပြီဖြစ်ပါတယ်။အဲဒီခိုက်မှာအိမ်ဒီဘက်ကစစငင်ဦးလိုက်တဲ့ဖေးဥတန်ကြီးတွေကမတရီစရာထွက်ပေါ်လာပါတယ်။မင်းစီကလေးစီရကိုပြန်သွားထိုင်လိုက်ပါတယ်။သူမလည်းအမှန်တကယ်ကြောက်ရွံ့လို့လာကြောင်းပြင်းတကားကိုပင်ပိတ်မိခဲ့ပါ။ခြေတံမှာတော့အလုံးကိုတော့ဝါလုံးနဲ့ခြေတံဖြစ်ပါတယ်။တစ်ချက်ချက်နဲ့လူစိမ်းရလေသူရဲ့ဘုဖနဲ့ကိုနေကားရင်မှချွတ်ထားဟန်တူပါတယ်ဖနဲ့မပါတဲ့ကျမ်းမြင့်တဲ့ထွေထွေပြီးတော့ခြေတန်ဟာလေသူမရဲ့နားထဲကိုပါလျက်စွာတိုးဝင်လာပါတယ်အဲ့ဒီခြေတန်ကသူမရဲ့အခန်းတကားဝါမှာတိကနေရက်သွားပါတယ်ဖြတ်ကနေဆိုပြီးတော့မိကပြတ်သွားပါတယ်တချောင်ချောင်းနဲ့သူမရဲ့အခန်းတကားကလက်ကင်ဘူးကိုလှည့်ဖွင့်နေတဲ့အတန်ဖြစ်ပါတယ်ဘာတူလဲမမေလားမမေအပြင်ဘက်ကနေအဖြေတန်ကမကြရပါအခန်းတကားဟာလဲ
ရင်းချင်းစာနဲ့ပွင့်သွားပါတယ်။အခဲနဲ့ကိုမတဲမကွဲလူရဲတစ်ခုကတွေ့ရရဲ့ဝင်လာပါတယ်။အဲ့လူကအခဲတကားကိုပြန်ပိတ်လိုက်ဟန်တူပါတယ်။ပြီးပြက်နေတာမလို့ဘသူဘဝဆိုတာတသေးကိုယ်ကွဲမမြင်ရပါ။ပြတင်းဘက်ကိုဖွင့်ထားခဲ့တာမလို့အပြင်ဘက်ကလာတဲ့ကျဲလင်းရောင်ဖျော့ဖျော့လေးသာချီနေပါတယ်။အရင်မမေဟာလဲတပြေးပြေးနဲ့နီးကပ်လာပါတယ်။သူမနီးကပ်လာတဲ့အဲ့ဒီရိတ်ကိုအသေးချာကြည့်လိုက်ပါတယ်။အမလေးဦးတို့မောင်။သူမလည်းဦးတို့မောင်ရဲ့နေမီကိုကျေတောင်သာဟစ်ခေါ်လိုက်ပါတယ်။တကယ်တော့သူမကဦးတို့မောင်ရဲ့မျက်နှာကိုကောင်းစွာမမြင်ခဲ့ရပါ။ဒါပေမဲ့သူမရဲ့လေတိုင်းကိုအမိရဆုပ်ကင်ရန်ဒုက္ခတာတဲ့အမွှေးတူလက်ကြီးကိုတော့သူမမှတ်မိနေခဲ့ပါတယ်။ဒီလိုအမွှေးတူလက်ကြီးဆိုတာကတရားမှာတယောက်သာရှိပါလိမ့်မယ်။သူမရဲ့ခင်မဟာဦးတို့မောင်ရဲ့လက်ကြီးသာဖြစ်ပါလိမ့်မယ်ဆိုပြီးတွေးထင်လိုက်မိပါတယ်။လက်ကြီးနံပါတ်ဟာလေသူမရဲ့လေတိုင်းကိုနှင်းရစွာဆုံးညှစ်လိုက်ပါတယ်။အာအာဒီချိန်မှာပဲအလုံးတွေကပြောင်းဝေးလာပါတယ်။အမြင်အာရုံကလည်းတဖြည်းဖြည်းနဲ့မင်းမင်ပြောင်းခွဲသွားပါတယ်။ခန္ဓာကိုယ်ကဆက်ဆက်တုံ့ရင်နေရာကနေငြိမ်သက်သွားပါတယ်။ပြတင်းတကားဟာလေလေးစားတဲ့တားကြောင့်လားမသိပါဘူးဘုံကနေပွင့်သွားပါတယ်ပြောင်းဝင်သွားတဲ့မင်းစီရဲ့ခန္ဓာကိုယ်ဟာအသက်မဲ့သွားပြီဖြစ်ပါတယ်အချိန်ကြိုက်ပါပဲအမြင်မက်ကခွဲဥတယ်တွေကလည်းနောက်တစ်ချိန်ထွက်ပေါ်လာပြန်ပါတယ်အခုခါမှာတော့ခွဲဥတယ်တွေကအင်ကြီးနဲ့ဆက်ညင်ဘက်ကိုလဲဥကြခြင်းဖြစ်ပါတယ်ဒီလိုနဲ့မနေ့ရောက်တော့မင်းစီရဲ့သစ္ဆုံမှုကိုရဲတဲ့ဖွဲကလာပြီးတော့စစ်ဆေးကြပါတယ်မင်းစီကကတင်းပေါ်မှာအဝါကိုကျိုးခွင့်ရဖြစ်အသုံးချချင်အောင်ပြီးတော့ဒေဗင်ယိုကျိုးတင်ဆုံးနေခြင်းဖြစ်ပါတယ်။အဒူနေသူမင်းစီရဲ့အမေကတော့အပေါ်တက်ကကျမသမီးရဲ့ခန်းထဲကနေဦးတို့မောင်လို့အော်တန်စီကြတာနဲ့ကျမအပေါ်ကိုတက်ကြည့်လိုက်တော့အခန်းတကားကိုအတွင်းကလောချထားတယ်ရှင်။အဲ့ဒါတော့အပေါ်နဲ့ဖွင့်ကြည့်လိုက်တော့သိကြပါတယ်ရှင်။ကျမသမီးလေးရဲ့ခင်မောင်ဟောင်းကသူ့လို့ရင်ညင်းကိုရင်လာတက်မယ်လို့ကြိမ်ဝါတာ။လူတိုင်းသိကြပါတယ်ရှင်။ကျမသမီးကိုတတာအေးတို့မောင်ဝင်ဖြစ်မှာပါခြေတက်ဖွဲကမင်းစီရဲ့အမိပြောသမ ्या ကိုသတိကံထွက်ဆိုချက်အဖြစ်ယူကြပါတယ်အဓိကမတင်ကားဝဲတရခင်မှာလဲဦးတို့မောင်ဝင်ဖြစ်နေပါတယ်ခြေကမင်းစီရဲ့ရာသပင်ကိုစုံစမ်းမေးမြန်းပါတယ်ခင်မဟောင်းတို့မောင်ပါတယ်ထောက်ချနေတယ်လို့သိရပြီးတော့ဦးတို့မောင်ဟာအခုကြော်ညာထားတဲ့နိုင်ငံတော်လူချင်းချင်းသားငွေထဲမှာပါမပါကိုတော့အကျင့်ဦးစီးထားတာကိုအဲ့ဒါအမိမြန်ရပြန်ပါလေအကျင်ဦးစီးထားတာကလည်းအဖြစ်ရတဲ့အခါမှာတော့သူတို့အားလုံးအံ့ဩကုန်ကြပါတယ်တဆိုင်ရာအကျင်ဦးစီးထားတာကဦးတို့မောင်ဟာအနည်းစီမသိခင်တည်းရက်ကပဲထောင်စည်းရုံမှာကွယ်လွန်သွားပြီဖြစ်ကြောင်းလူငယ်ချမ်းသာငွေရဲ့မိန်ကိုခံစားမသွားရကြောင်းအကြောင်းပြန်ကြားလိုက်ရတာကြောင့်ဖြစ်ပါတယ်ဒီလိုနဲ့မနည်းစီတည်တဲ့အမှုကိုမိမိကိုယ်ကိုယ်သက်တဲ့အမှုအဖြစ်ခြေဘက်ကနေကောက်ချက်ချကပိတ်သိမ်းလိုက်ပါတယ်အဆိုရင်မင်းစီကိုဘသူကတတ်တာလဲမင်းစီဘာကြောင့်တရားတာလဲမင်းစီကိုအခဲမချတဲ့ဥတော်မောင်ကပဲလူကိုယ်တိုင်လာမတတ်တိုင်လို့ဝိညာဉ်ဘဝနဲ့လာတတ်သွားတာလားဒါမှမဟုတ်မင်းစီကိုလောကကြီးကပဲတန်ခတ်ပြီးတော့ပြေးပေးခဲ့တာလားဥတော်မောင်ပေါ်ရုံမှာခဲတယ်သူမရဲ့အပြစ်တွေကသူမရဲ့စိတ်အဆင်ကိုအမြဲတစေအားငယ်ချောင်းလန့်နေခဲ့ပါတယ်မင်းစီကဆွဲတဲ့နဲ့ဥပဒေကြောင့်ဥပဒေဖြစ်စေခဲ့တာလားဒီကြတာတစ်ခုကတော့မင်းစီရဲ့လေပင်ရိုးချိုးတည်းအထိရစ်ပတ်ထားတဲ့နိုးနှစ်ယောက်ပွားကဦးတို့မောင်ကနေမင်္ဂလာသတန်းတစ်ထင်းပြည့်အဖြစ်မင်းစီအားလက်ဆောင်ပေးခဲ့ဘူးတဲ့ပွားပဲဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဇလန်လေးကတော့ဒီနေရာနေမယ်ပြီးဆုံးလို့သွားပါပြီဇလန်လေးကိုတင်ဆက်ပေးတဲ့သူကတော့ကျမဖြိုးပဲဖြစ်ပါတယ်နားဆင်ပေးသူအားလုံးလည်းကိုစိတ်နှပြချမ်းသာကြပါစေ